လာပါဗျာမင်္ဂလာပါကျွန်တော်သတင်းစာ channel ပေါ်ကသတင်းတွေကောက်နှုတ်တင်ပြပေးနေတဲ့အစီအစဉ်ဒုတိယပိုင်းဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ခဏကခြံထားခဲ့တဲ့သတင်းတွေထဲမှာစိတ်ဝင်စားစရာကောင်းလေးကောင်းတာလေးတွေပြန်ပြီးကောက်နှုတ်ပြောရရင်တော့ဒီမျက်စိမအဖုံးမှတင်ထားတာကတော့ပြိုင်ကားများစီးမဲ့ကမ်းမဲ့မောင်းနေမှုစစ်ဆေးအရေးယူတော့မယ်ပေါ့ဗျာဒါပြိုင်ကားတွေကလည်းတော်တော်ဆိုးတာပေါ့ဗျာညဘက်ကျရင်မောင်းတာတွေလည်းဖမ်းမိနေတာလေကျွန်တော်သတင်းတွေခဏခဏဖတ်နေရအဲ့ဒါလည်းပါပါတယ်နောက်ကျွန်တော်တို့ဒီမြန်မာတိုင်းအဖုံးမှတင်ထားတာကတော့ဒီမန္တလေးကဥပိတ်တရာကျွန်တော်တို့ TV ရတဲ့သတင်းထွင်ပါတယ်ဥပိတ်တရာတိုင်ညာဆိုးရွားစွာပျက်စီးနေပြီးစိုးရင်ွယ်ဖြစ်နေပါတယ်ဆိုပြီးမှရေးထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီဖွဲ့စည်းပုံပြင်ဆင်ရေးနဲ့ငင်းငင်းကိစ္စတွေကစံတော်ချိန်မှာရေးထားပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြည်သူ့လက်ထက်မှာရှိသင့်တယ်ဆိုပြီးမှရေးထားပါတယ်နောက်ငင်းငင်းရေးထက်အငင်းပွားရေးကို MPC ဥတီနေဆိုပြီးမှဘာတီလစ်နာပေါ့ဗျာမြန်မာရေးကျွမ်းကျင်သူဒါ journalist ကြီးကဝေဖန်တယ်ဆိုပြီးတော့မှဒါမျိုးတွေလည်းကျွန်တော်တို့တွေ့ရပါတယ်ဗျအဲ့တော့ကိုရဲဝင်းသူဘာနဲ့ဆောင်လဲဗျဟုတ်ကဲ့ဒီမှာကုမူဒရာတို့ Flower News တို့မှာလည်းရေးကြတယ်ဗျဒီတရုတ်နိုင်ငံတို့မုံနေပေါ့ဗျဟုတ်ကဲ့ဒီတူပပြီးတော့လောက်ထားတဲ့တရားမဝင်စားတောက်ကုန်တွေပြည်တွင်းမှာထုတ်လုပ်နေရဆိုတော့သတင်းတွေဒါကကုမူဒရာမှာပါတယ်ဒီမှာလည်း Flower News မှာလည်းရေးတယ်အန်နီယရှိတရုတ်မုံများပားပြောက်ရေးစီမံချက်အကောင့်ထဲပေါ်မြည်ဆိုတဲ့ဟာဟုတ်ကဲ့အဲ့တော့ဒီမုတ်တွေပြဿနာပေါ့ဗျဟုတ်ကဲ့အဲ့တော့ဒီမှာအဲ့သတင်းကိုဒီမှာစံတော်ချိန်မှာလည်းရေးတယ်ဟုတ်ကဲ့ပါလဲဆိုတော့အသင်စားရတဲ့စားသုံးကုန်များကြီး80ရာခိုင်နှုန်းစားသုံးရမတင်တော့အစားအစာများဖြစ်တယ်လို့ဆိုတယ်ဗျဟုတ်တော့အဲ့ကောင်းတဲ့နဲ့ဟုတ်ကဲ့ရွေးလို့မရတော့တဲ့ပေါ့80ရာခိုင်နှုန်းဆိုတော့နဲတာတော့မဟုတ်ဘူးလေဟုတ်ကဲ့အဲ့တော့ဒါကလေးဆိုပို့ပြီးတော့ကလေးတွေပို့ပြီးအနေများတယ်လို့ထင်တယ်နိဟုတ်ကဲ့အဲ့တော့သူကပါလဲတရင်ရတော့ဗျလက်ရှိရမြန်မာနိုင်ငံကြီးဈေးကွက်တွင်ရှိနေသောအသင်စားသုံးရပြုတ်လုထားသည့်စားသုံးကုန်ပစ္စည်းများကြီး80ရာခိုင်နှုန်းတည်စားသုံးရမတင်တော့အစားအစာများဖြစ်ကြောင်းမြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းဥက္ကဋ္ဌဥပအုပ်ခိုင်ကမတ်လ15ရက်တွင်Orchid Hotel မှာပြုတ်လို့တဲ့54ချိန်မြောက်ကမ္ဘာစားသုံးသူအခွင့်အရေးများနဲ့အထိမ်းမှတ်ပြအထိမ်းမှတ်ပွဲမှာပြောသွားတာပေါ့။တက်ဆိုင်ရာကုန်ပစ္စည်းထုတ်လုပ်သည့်ကုမ္ပဏီများနဲ့ညှိနှိုင်းမှုများပြုတ်လုံမှုများအားအနေကြောင့်စားသုံးရန်မသိဟုတွေးရှိရ၍ကုမ္ပဏီများနဲ့ဆက်သွယ်ဆောင်ရွက်သည့်အခါတွင်အစဉ်မပြေမှုများရှိခြင်းကြောင့်ညှိနှိုင်းမှုမပြုတ်လုံခြင်းဖြစ်ကြောင်းသိရတယ်။ဟုတ်ကဲ့။စားသုံးသူကာကွယ်ရေးအသင်းအနေနဲ့ဈေးများအခြေခံပညာကျောင်းများ၏မုတ်ဈေးတန်းများကိုဝင်ရောက်လေ့လာရတွင်အဆိုပါစားသုံးရန်မသိသောအစားအသောက်အများစုကိုတွေ့ရသည့်အတွက်ကလေးငယ်များတွင် NDRC ကြောင်းယခုအချိန်တွင်အသိမှားတရားဝင်အသိအဖြစ်ရည်တည်ခွင့်ရပြီဖြစ်သောကြောင့်စားသုံးသူအခွင့်အရေးများကိုပြည်သူများကြေပြန့်စွာသိရှိလာနိုင်ရန်ကြိုးပမ်းသွားမည်ဖြစ်ကြောင်း၎င်းကပြောဆိုသည်ဘလို့အစားအစာမျိုးတွေဆိုတာတွေမကဘဲတဲ့ဘလို့အသုံးအဆောင်ပစ္စည်းတွေဘလို့ဝန်ဆောင်မှုတွေကစားသုံးသူရဲ့အခွင့်အရေးကိုထိခိုက်နေတယ်ဆိုတာကိုပြည်သူတွေကြေပြန့်စွာသိလာနိုင်မှုစူးစမ်းသွားမှာဆိုပြီးတော့ဒီအသိရဲ့အတွင်းမှုဒေါခင်ဆန္ဒကပြောဆိုခဲ့တယ်ဟုတ်ကဲ့အဲ့တော့70ရာခိုင်နှုန်းကမုတ်သေးတဲ့ရောက်နေတော့ဒါပြဿနာအကြီးကြီးပဲဗျဟုတ်ကဲ့ဘယ်လိုမှဒါရှောင်လို့မလွတ်နိုင်အောင်ဖြစ်နေတော့အဲ့တော့ဒီသတင်းလေးနှစ်ပုတ်ပေါ့ဗျနှစ်ပုတ်ကတော့ကျွန်တော်မန္တလေးမြို့အကြောင်းလေးရေးထားတဲ့ဟာလေးပါဒါသတင်းကောင်းလေးပေါ့ဗျတပုတ်ကမျက်စိမမှာရေးထားတာပါနောက်တစ်ခုကတော့ဒီမိုကရေစီ2ဒေးမှာရေးထားတာပါမျက်စိမရေးထားတာကမန္တလေးမြို့တော်ကိုအစိမ်းရောင်မြို့တော်အဖြစ်ပြောင်းလဲရေးတဲ့ EDB ဆိုတော့ဒါအရှဖွံ့ဖြိုးရေးဘဏ်ပေါ့ဗျ EDB အကြံပေးဖွဲ့ကစာတန်းစတင်ပြုစုလျက်ရှိတယ်ဆိုရေးထားပါတယ်မန္တလေးမြို့ကိုအစိမ်းရောင်မြို့တော်ပြောင်းမှာပေါ့ဗျအဲ့တော့ဒီမှာသူရတာနည်းနည်းလေးဖတ်ပြရင်ဒီ ADB ရဲ့အကြံပေးပညာရှင်အဖွဲ့ဟာတဲ့မက်လ7နှစ်နေကစပြီးတော့တစ်နှစ်ခန့်အချိန်ယူပြီးတော့မှစာရန်ပြည့်စုံမှာပေါ့ဗျာအစိမ်းရောင်မျိုးတော့ဖြစ်အောင်ဘလိုမျိုးလုပ်ရင်ရမလဲဆိုတဲ့ဟာပေါ့ဗျာအတိုင်းအမြန်အင်ဂျင်နီယာများပါဝင်ပြီးအမေရိကန်ပြင်သစ်နဲ့ဂျပန်စသည့်နိုင်ငံတကာပညာရှင်10ဦးခန့်ပါဝင်တော့ရင်း ADB အဖွဲ့ဒီမန္တလေးမြို့တော်စီမံသားရေးကော်မတီ၌3ဦးအလှည့်ကျရုံးထိုင်ပြီးတော့မှအချက်အလက်များစုဆောင်းသွားမှာဖြစ်ပါတယ်တဲ့အဲ့တော့အဓိကဒါလေးလာသွားမယ့်အကြောင်းအရာတွေကတော့ရေစိုးတွေရေမြောင်းစနစ်ရေလွှမ်းမိုးမှုဧရိယာမိလာစနစ်အမိုက်သိန်းစနစ်ပေါ့ဗျာအဲ့ဒါတွေကိုအကုန်လုံးပြုစုပြီးတော့မှတရားမန္တလေးမြို့ကိုခဏလို့အစိမ်းရောင်မြို့တော်ဖြစ်အောင်ဘလိုမျိုးများရေရိုးရေရှည်ပေါ့ဗျာစီမံကိန်းတွေရေဆွဲသွားမယ်ဆိုပြီးတော့မှတရင်မှာရေးထားတဲ့ဟာပါနောက်တစ်ခုကလည်းဒါပါပဲဒီတစ်ခုကတော့ဒီမန္တလေးမြို့တော်စီမံသားရေးဝန်ကြီးဌာနကဝန်ကြီးဦးအောင်မောင်းကပြောတဲ့ဟာပါသူကပြောလဲဆိုတော့မန္တလေးမြို့တော်ကိုခင်မီတိုးတက်ပြီးတော့မှယဉ်ကျေးမှုထိမ့်သိမ့်နဲ့စံပြမြို့တော်ဖြစ်ဖို့ဆောင်ရွက်မယ်ဆိုရေးထားပါတယ်အဲ့တော့တမိုင်းပေါ်ဗျာဒါသိကြပါရယ်မန္တလေးမြို့ဟာမြန်မာနိုင်ငံရဲ့အလဲဘူမှာရှိပြီးတော့စီးပွားရေးအရအချက်ကြာကြတဲ့မြို့ဖြစ်ပါတယ်မြန်မာနိုင်ငံရဲ့အင်းဝါခေနော်အမရပူရာခေရတနာဘုံခေမင်းဆက်တွေရဲ့ရှေးဟောင်းအမွေနှစ်တွေလည်းတည်ရှိတဲ့မြို့ဖြစ်ပါတယ်ရှေးဟောင်းအမွေနှစ်တွေရှိတဲ့အတွက်ထိန်းသိမ်းဆောင်ရှောက်ခြင်းလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါတယ်နိုင်ငံကအဆင့်မီတိုးတက်တန်ရှင်းလှပတာရတဲ့မြို့ဖြစ်လာဖို့လ30စီမံချက်ဒါနှစ်နှစ်ကျော်၃နှစ်နီးပါးပေါ့နောက်နှစ်30စီမံချက်တွေနဲ့မန္တလေးမြို့ကိုတိုးပွားလာမဲ့လူကြီးပေါ်မှာအခြေခံပြီးတော့မှတောင်းပလန်ပေါ့မြို့စီမံကိန်းကြီးတစ်ခု
ရင်းဆွဲဆောင်ရွက်လျက်ရှိပါတယ်ယဉ်ကျေးမှုအမွေနှင်းများကိုမြင်ဝင်အနောက်ရှက်မဖြစ်စေဖို့ညို့ယိုးနဲ့ကျုံးပက်လယ်မှာအထက်မြင့်အဆောက်အုံတွေတည်ဆောက်မှုကိုလည်းတိုင်းဒေသကြီးအစိုးရအဖွဲ့ကကန့်သက်ထားပါတယ်ကိုနေစင်ပြောရတဲ့အချိန်မှာကျွန်တော်ကတော့နှစ်30စီမံကိန်းဆိုတော့ဟိုကာတွန်းတစ်ခုသွားသတိရတယ်နှစ်30ကြာအောင်လုံးမလာတော့ဒီမှာပြသတင်းတစ်ပုဒ်ဒါကတော့ဒီသတင်းနဲ့ပဲဆက်ဆက်လို့ပေါ့ဟုတ်ကဲ့စံတော်ချိန်မှာပဲပါတာကဟုတ်ကဲ့ကဘာလဲခီးတဲ့ဆွဲဆောင်နိုင်သည့်ရင်းနှွေးငွေစက်ကောင်းများပြန်အသုံးချမယ်ဟုတ်ကဲ့အဲ့တော့ဟိုလုံးကရင်းနှွေးငွေစက်ကောင်းကြီးတွေပေါ့ဗျာဟုတ်ကဲ့နိုင်ငံခြားသားများကိုဆွဲဆောင်နိုင်ရန်အတွက်မြန်မာနိုင်ငံ၏စစ်ကြံရှေးဟောင်းရင်းနှွေးငွေစက်ကောင်းများဖြင့်ပြေးဆွဲမည်ယထာပြေးဆွဲနိုင်ရန်မန္တလေးတွင်ပြင်ဆင်နေပြီးဖြစ်ပြီးတဲ့အမြန်ဆုံးပြေးဆွဲသွားနိုင်ရေးစီစဉ်လျက်ရှိကြောင်းသိရတယ်ဟုတ်ကဲ့အဓိကကတဲ့ဒီကဘာလဲခီးသွားတွေကိုဆွဲဆောင်ဖို့နော်ဟုတ်ကဲ့ပြေးဖို့မြန်မြန်စနိုင်လိမ့်မယ်ထင်တယ်တဲ့ဒီယထာကြီးတွေကကဘာမှာရှားသွားပြီတဲ့တချို့နိုင်ငံတွေမှာပြားလိုက်တွေထဲမှာပဲထားပြရတဲ့အဆင့်ဖြစ်သွားပြီဟုတ်ကဲ့ခုံမောင်းနိုင်အောင်ထိမ့်သိမ်းထားနိုင်တဲ့နိုင်ငံနည်းနည်းလေးတွေမှာမြန်မာနိုင်ငံလည်းပါဝင်နေတယ်ဟုတ်ကဲ့ချေအောင်ပစ္စည်းတစ်ခုအနေနဲ့ကလွဲလို့လက်ရှိစက်ကောင်းတွေထက်မကောင်းနိုင်ပါဘူးလို့မြမမီရထားတိုင်းခွနဲ့ပေါ့နော်ဒုတိယအထူးမန်နေဂျာတွာလာရေးတိုင်းတာဝန်ခံဦးကျော်ကျော်မျိုးကပြောတယ်ဟုတ်ကဲ့အဲ့တော့လက်ရှိရင်းနဲ့စက်ကောင်းတစ်စင်းကိုသာအရင်ပြေးဆွဲမိဖြစ်ပြီးတဲ့ရင်းနှွေးငွေစက်ကောင်းပြေးဆွဲနိုင်ရန်ပြင်ဆင်မှုများပြီးပါကနိုင်ငံသားများသာမကခရီးသွားကုမ္ပဏီများအားငှားရဲနိုင်စေရန်အတွက်ခရီးသွားကုမ္ပဏီများကိုအဆိုပြုလာများခေါ်ယူသွားမည်ဖြစ်ကြောင်းအဆိုပြုလာတင်သည့်အပေါ်တဲ့ပြည်တွင်းခရီးစဉ်များကိုရေးဆွဲသွားကတဲ့တန်တာခေါ်သွားမည်ဖြစ်ကြောင်းမြမမီရထားမှသိရတယ်အရင်နှစ်တွေကတည်းကအသက်ကြီးကြီးနိုင်ငံသားတွေလာငှားစီးကြတယ်တဲ့များသောအားဖြင့်ရင်းနှွေးငွေစက်ကောင်းခစ်ကအင်ဂျင်နီယာတွေခေါင်းဆောင်စက်ဘိုပိုင်းတွေကသူတို့ခစ်တုန်းကသူတို့ကိုယ်တိုင်မောင်းခဲ့ရတဲ့ရထားကိုပြန်စီးကြတာလေအခုတော့လေကြေကြေပြန့်ပြန့်ငှားနိုင်အောင်ဆောင်ရွက်သွားမယ်လို့တာဝန်ရှိသူတွေကလည်းပြောကြတယ်ဒီကာတွန်းလေးနဲ့မပိတ်ခင်မှာဒီမစ္စမာသတင်းလေးတစ်ပုဒ်ပေါ့ဗျာဝန်ကြီးဌာနများဂတိမတည်ဘူးတဲ့လွတ်တော်သူအစည်းအဝေးခန်းစာတင်ဆိုရေးထားပါလေဒါလွတ်တော်ကိုယ်စားလှယ်များရဲ့မေးခွန်းနဲ့အဆိုများပေါ်ဝန်ကြီးဌာနများဖြေကြားချက်ဂတိများသည့်လက်တွေ့အကောင့်တွေဖော်ရ၌နောက်နေ့နေတကယ်သို့ပေးရတဲ့ဂတိကိုနဲ့မကန့်ညီသည်များဖြစ်ပေါ်နေသည်ဆိုပြီးတော့မြို့သားလွတ်တော်ကိုယ်စားလှယ်ဥက္ကမောင်ထေကမလ18ရက်နေ့ကျင်းပတဲ့မြန်မာလွှတ်တော်စီဝေးအစီရင်ခံစာမှာတင်သွင်းခဲ့ပါတယ်ဆိုရေးထားပါတယ်။ဝန်ကြီးဌာနတွေပေးထားတဲ့ဂရုအကောင့်တွေဖုံးမှုလုံးဝအားလုံးပြီးမှပဲလွှတ်တော်ကိုယ်စားလှယ်တွေကလုပ်ငန်းပြီးတယ်ဆိုတဲ့သဘောဖြစ်စေချင်ပါတယ်။ဝန်ကြီးဌာနတွေကလည်းဆောင်ရွက်စေဆိုတဲ့ကြွေးကြံတွေများနေတော့သူတို့ဘက်ကအားနေတယ်လို့မျိုးဖြစ်နေတယ်ဆိုရေးထားပါတယ်။ဒီမှာဆိုရင်ဆန္ဒမပုံမှန်အစီဝေးထဲမှာတဲ့ပေးထားတဲ့ဂရုအဆိုပေါင်း30ရှိပြီးတော့မှဆောင်ရွက်ပြီးစီးမှုက3ခုပဲရှိပါတယ်ဆိုပြီးတော့ရေးထားပါတယ်။အဲ့တော့ကျွန်တော်တို့ဒီဒုတိယပိုင်းကာတွန်းလေးကလည်းဒါပဲရေးထားတော့ပါကာတွန်းကတော့ဒါမျက်စိမကာတွန်းလေးပါပဲသူကပါလဲဆိုတော့ဒီကောင်းမသားတလူလူနဲ့ပေါ့ဗျာသူ့မျိုးသမီးကိုသူ့မျိုးသမီးကသူ့ကိုကြိမ်းနေတာပါတကယ်တော့ဒီမဲ့တဲ့ရှင်ပြည်သူတွေကိုပဲလွယ်လွယ်နဲ့ဂရုပေးလို့ရမယ်ကျုပ်ကတော့ပုံမြင်တွေလာမပြောနဲ့ရှင်အကြောင်းသိပြီသားဆိုပြီးပြောထားပါလေဒီလဲခံရပါများလို့အကြောင်းလည်းသိနေပြီထူပါလေအဲကျွန်တော်တို့သတင်းစာ channel တွေဘောကလက်လက်မိသမျှတင်ပြပေးနေတဲ့အစီအစဉ်ဒီမှာပဲနေကုန်ချုပ်ပါတယ်ခင်ဗျာရှူစားအပ်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ